come up to see nike chim back up me down twin ne long twin ye aim ma ni ke tin yeah can you just and she said ni me can such a to be go pe kau yo mi mo de sai tat twin ne never stop so deep in let twin ta ni me can you just sing home ne အစီအဝင်မှာအဆင်ပြေရလားပြေပါရွှေရဲ့မင်းကတော့ထုတ်ကိုအတကောင်ထင်ကြီးနေတာဟွန်းသူအခုမှဆောက်လုပ်တယ်လူလေးဘာဖြစ်တော့ဆရာကြီးလုံနေရခဏပါရေတက်ငစင်ရမ်းနေပါမေပြင်းတိသွားတယ်ဟွန်းဒါကြောင့်အမေကလေဟိုတားလေးကိုဘာတောင်းဝင်ပေးလဲဟမ်ဘာမှမပြောဘူးရွှေဟွန်းရှင်မပြောပြဘူးလားတော့ထုတ်လောက်အောင်ရောက်လို့တော့မဖြစ်ဘူးနော်ဟိုကြောင့်ဟိုအမေကိုလေတားလေးကိုရာထူးတစ်ခုရဖို့ပြောပြပါလားဟွန်းကောဘရောဂျာတေတော့မေယာကုံပယ်ချလို့စိတ်တူနေတာမေဟိုကောင်လေးချိန်မှာဘာတစ်ခုမှအဆင်မပြေဘူးတဲ့မေယာဟိုတောက်ဖို့ကလေးတယောက်ကိုတတ်မှတ်နေရတာမသိဘူးဟင်းကျမသားလေးကအားကိုးလို့ရနေပြီလေရှင်တေချာမပြောပြဘူးလားဟမ်သူ့ခုဒီလောက်ကိုလေဘယ်လောက်ထိစိတ်ဝင်စားလိုက်လဲဘယ်လောက်ထိတွက်ကြလိုက်လဲမနဲ့ဆောဆောထားပြင်ဆင်ရနေတားလေးကိုအစီဝေးပေါ်မှာမခေါ်တင်ဘူးလားပြီးတော့တားလေးကခေါ်ပြီးကြောင်းကျွန်းကျင်တဲ့ဟာအမေအနေထားကိုကြည့်ရတာတောက်ဖို့ဟိုအလုပ်တင်နေတဲ့စမ်းနေတာရွှေမိသားစုစီဝေးတော့မခေါ်တော့သေးဘူးအကိုပြောတော့ပြောခဲ့တယ်ဟိုဖုန်းခန့်အောင်လည်းစဉ်းစားပေးပါတော့ကျမတော့လေတားလေးအတွက်စိတ်ပူတယ်တားလေးကလုံးဝအဖြူတယ်လေသူတို့ကတားအောင်ကြောက်အောင်ဘလို့နေရမယ်ဆိုတာတားလေးမသိဘူးပြောကြရတယ်တားလေးကိုပြစ်မထားပါနဲ့လုံးဝရောက်ဆွဲခေါ်ပေးပါနော်ကုန်းဒီမှာတေချာပြပေးပါသူ့လောက်တော့လုံးဝရောက်လို့မဖြစ်ဘူးနော်မောလို့နော်အေးပါကွာကိုကြည့်ပြီးတော့စီစဉ်ပါမယ်။ရွှေမင်းနဲ့တားလေးကကို့ဘောက်တဲ့အရေးကြီးဆုံးပဲနော်။ဘာမှစိတ်မပူနဲ့။ကိုစီမံထားတယ်။မင်းတို့အားလုံးနဲ့တောင်းကိုထားမယ်။ကျောင်းသွားတော့မယ်နော်။ဟဲ့သွားပြီ။ဒါနေစင်းနဲ့မူရာရဲ့ပါတာကော်ဖီဆိုင်ခင်းကျွမ်းကျင်နဲ့ကော်ဖီဆေးကြောင့်နားလေတယ်ပြောပါ။ဟိုကျွန်တော်တော်တော့ပါ။ကိုနေစင်းကကော်ဖီချင်ဆိုင်ကျင်းနဲ့ပတ်သက်ပြီးတော့အများကြီးထောက်ပြမယ်လို့ပြောနေပါတယ်။ပြောဝန်တော့ပါတယ်။ကျွန်တော်ကော်ဖီဆိုင်ခင်းနဲ့ပါရမွေးကော်ဖီဆေးကင်ပြီးကြီးပြန်လာတာပါ။ကျွန်တော်ရောက်လာလို့အကိုတို့လို့ကိုလည်းပို့ပြီးတော့ကြိုးစီစီမှာပါ။ပြီးတော့မူရာကလည်းကျွန်တော်တကယ်ရင်းဆိုပေးမယ်။ကျွန်တော်မိသားစုပါ။ဘုရားမရတဲ့စိတ်ပူနေလို့ကျွန်တော်ဆောင်းရှောက်လို့ရအောင်လာခဲ့တာ။ဟဲ့။ကျွန်တော်နားလည်ပါတယ်ကိုနေစင်။အဲငယ်ဆိုတော့နေစင်ပေါ့နော်။ဒီမှာလောအမေတာဝန်ကလောလောဆယ်တော့ကော်ဖီချန်ကိုထပ်ပြီးစစ်ဆေးဖို့ရှိတယ်။ဒီလေတော့ကော်ဖီချန်ထဲမှာနေခဲ့လို့ဆိုတော့လိုအပ်တာတွေကိုဒီကဝန်ထမ်းတွေနားလည်အောင်တေချာလေးတင်ပြပေးစီခြင်းတယ်။ဘုရားညီမကနေစင်ကိုဝန်ထမ်းစီမင်းစည်းကမ်းတွေရှင်းပြပေးလိုက်ပါ။ညီမတို့တော့လေရပါပဲ။ဟုတ်ကဲ့။ဟုတ်ကဲ့။နေလို့ရှင်နေရလဲ။ယောက်ျားတွေကြီးပဲလား။အင်းလေဘာဖြစ်လို့လဲ။စိတ်ပူလို့ပေါ့ဟာ။ပြီးတော့ငငယ်ချောချောတွေကြီးပဲ။နေနဲ့အဆင်ပြေတာ။တယောက်နဲ့မှအဆင်မပြေဘူး။သူအယုတ်ကြီးချိုးလာတာ။ငါသတိတောင်မထားမိပါဘူး။နေုံကြီးရဲ့ကြီးရတမျိုးတွေပဲ။နေနဲ့မတည့်ဘူးလားဆိုနေ။ဟဲ့။နေစင်။ဟိုငါဟိုစီးကိုင်းနေဆိုတော့ပြောပြအောင်လေ။ဟင်းတေးရပါ။ဟဲ့ကျောပါကျွန်တော်ဒီအချင်းတွေကိုရောက်တော့လေတခုခုကိုတတိယနေတယ်လို့ပဲဘူးတော့အမှတ်မေးလေ
ီမှတ်မိတာပေါ့သူများတန်မိုးထားစိုက်ထားတဲ့ပင်တွေကိုလေငါတင်းအမအားမနာရှာမျိုးခုရလေကျွန်တော်ကတော့တခုပဲမှတ်မိတယ်သိလားအဲ့ဒါကဘာလဲဆိုတော့ဒေါက်တာဆီကဆူလိုက်ဆွာလိုက်တာဆိုတော့မှတ်မိတယ်အာပြီးတော့ဗဇက်ကလည်းစက်တနက်ပြနေတယ်လို့ပဲနော်ဒဲဒဲနဲ့ကျွန်တော်မျက်နှာကိုတခုတည်းကွက်ပြီးတော့လေမုန်နဲ့တိုက်သွားတယ်လို့ပြီးတော့နှက်ခိုင်းရလို့လို့လို့ဖြစ်ကိုကလက်ဆော့တာဟုတ်ကော်ဖီသီးဆိုအဲ့လိုလက်လို့ဆိုပေမဲ့ခူးရဘူးငါကတင်းနေမယ်တစ်ခါပဲတင်းနေမှာနော်နောက်တစ်ခါမတင်းနေဘူးဟုတ်ပြီပါဆရာမကြီးအစိမ်းကငင်းငင်းကော်ဖီသီးဆိုလို့ရှိရင်မခူးရဘူးသူ့ကိုခူးလိုက်လို့ရှိရင်ဖန်တဲ့အရသာနဲ့စိမ်းရွှင်ရွှင်အနံ့မင်းရတယ်ပြီးတော့အရွယ်မတိုင်ခင်ခူးမိရတဲ့အတွက်လည်းနှမျိုးပြရတယ်အာကော်ဖီသီးကိုခူးလို့ရှိရင်ငင်းရဲပြီးမှဲ့နေတဲ့အတင်းကိုခူးရတယ်အာဒါမဲ့အမဲ့လွန်နေတဲ့အတီးမျိုးဟုတ်မဟုတ်တော့တေချာကြည့်ရမယ်နော်အမဲ့လွန်နေတဲ့အတီးမျိုးဆိုလို့ရှင်တော့ဟိုဟာအချင်းပေါင်းနဲ့ထွက်တယ်။အော်ကော်ဖီရဲ့အသက်ကအငန့်ဆိုပုံဖုံးပြပါတယ်။ပြီးတော့အောက်မှာကြာနေတဲ့အတီးမျိုးဆိုလို့ရှင်လည်းမတုံးရအောင်။သူ့ကိုတုံးလိုက်လို့ရှင်ဟိုကိုယ့်ရဲ့ထုတ်ကုန်အစင်တန်းမြင့်မာဖို့ဆိုလို့ရှင်တော့အမဲ့အနေတော်ဖြစ်တဲ့အတီးမျိုးကိုပဲခူးရမယ်။အဲ့လိုအတီးမျိုးကစားကြည့်ရင်လည်းချိုတယ်နေကြောင်လှမ်းလိုက်လို့ရှင်လည်းလူချင်းနဲ့အနံ့ရတာမျိုးရတယ်။အာဒါမဲ့ကော်ဖီသီးကိုခူးပြီးတော့အချိန်ကြာကြီးအခုမချွတ်ပဲထားမယ်ဆိုရင်တော့အချိန်ပေါက်နဲ့ထွက်မှာပဲအဲ့ဒါဆိုရင်လေဒီအောက်မှာကြာနေတဲ့အသီးတွေကြတော့တုံးလို့မရတော့ဘူးနှမျိုးစရာလေအဲ့လိုလည်းမဟုတ်ဘူးကော်ဖီစင်အမျိုးအစားဟိုအစင်စင်တွေကွဲသွားတာပေါ့တုံးလို့မရတော့လည်းမဟုတ်ပါဘူးအဲ့လိုကြောက်လဲမူရာတကယ်ဆရာမကြီးပဲဒါပေါ့မူရာကျွန်တော်ကော်ဖီစင်ဘယ်လိုဆက်ကြောင်ရှင်းပြပါအော်ကျမလောက်ကြရလေးရှိတယ်လို့ခဏနော်နေစင်းရေနေစင်းအော်ခဏလာကိုတော်ထိုးကော်ဖီကြီးပြောစက်လေးကြောင်ရှင်းပြလိုက်ပါအောင်ဘူးကဟိုဘက်ကကော်ဖီကြီးရေဆစ်စရာလေးရှိတယ်ကိုတော်ထိုးဒါလေးကျွန်တော်ရှင်းပြပေးမယ်လော်လော်လေးပါကိုခူးပြီးရင်ချက်ချင်းချောက်ခံပြီးတော့စေကြောပေးရတယ်။အရင်လေးကခူးထားတဲ့ကော်ဖီစိတ်တွေနဲ့အတူတူကြိတ်ခွဲလိုက်မယ်ဆိုရင်ပထမအချင်းပေါက်ထားတဲ့ကြိတ်ထားတဲ့ကော်ဖီစိတ်တွေကနောက်ကော်ဖီစိတ်တွေဒုက္ခပေးနိုင်တယ်။မလောက်ရေးသွေးမကောင်းဘူးပေါ့။အဲ့ဆိုရင်ချက်ချင်းခူးပြီးတော့ချက်ချင်းကြိတ်ရအောင်။ကြိတ်ပြီးရင်ကော်ဖီစိတ်အကြည့်ချွဲတွေကိုစေကြောပေးရတယ်။ဟာတောက်ကြည့်လိုက်တဲ့အခါဗစက်မှာတန်ရှင်းနဲ့ရတာမျိုးရစီရယ်။အဲ့လိုမျိုးပါရေးသွေးမြင့်တဲ့ကော်ဖီတွေမှာပဲတွေ့ရတတ်တာ။နောက်ပြီးတော့ဒီလိုမျိုးတဘာအနည်းနဲ့အချောက်ခံ။ကော်ဖီတွေကို၆ခန်းတဲ့နေရာမှာကော်ဖီအဆိုတဲ့၁၂ရာခိုင်နှုန်းရောက်တဲ့အထိတဖြည်းဖြည်းချင်းအဆိုတဲ့ကိုထိမ်းပြီး၆ခန်းမိရတယ်။မိသားသားမှာသူရထိုက်တဲ့ပူချိန်လေးနဲ့တဖြည်းဖြည်းချင်းအ၆ခန်းတော့ပိုကောင်းတာပေါ့။မဟုတ်ရင်မှုတက်ကုန်ရောမူရတို့ကိုတော့မှထိမ့်တဲ့ရလဲပို့ပြီးတော့အခက်တွေ့စီတယ်။နောက်ပြီးမိုးလေဝသလုတ်ကင်းအောင်လည်းလှမ်းတက်ရတယ်။ဟိုကျွန်တော်ကလေကော်ဖီဆိုရင်ကိုယ့်အသက်ကိုဖျော်သဖို့အတွက်ပဲစိတ်ဝင်စားတာ။တကယ်တမ်းအဲ့လိုကော်ဖီတစ်ခွက်ရဖို့ဆိုရင်ဖြတ်သန်းရတဲ့အဆင့်တွေကအများကြီးပဲနော်။အဲ့အိမ်ဘက်ကတည်းမလဲနောက်ထပ်လှော်တဲ့ဆင်တွေလည်းအများကြီးရှိသေးတယ်။အော်ဟုတ်ဟုတ်ခဏနေပါဦးဆီယမ်မအဲ့လိုဒဘရီတည်းမတင်နဲ့လေဆီယမ်မဒဘရီတည်းတင်ရင်တော့ကျောင်းသားကျောင်းပြေတော့မှာအဲ့အနေနဲ့သူများကော်ဖီကိုခါပေါ့လေလေရတာမရှိဘူးလို့ဘာလို့လာပြောနေလဲဟုတ်ကော်ဖီတစ်ခွက်ရလွယ်ရမှာလို့ပြောတော့အကိစ္စတင်မုန်းချေလိုက်ပြီဆိုမရဘူးပြောမှာပဲဒါရမင်းစွာဒီမာလီတော့ဖုန်းကနေတော်တော်ဆင်ပြေနေအပြောသားပဲမိန်းကလေးကချော့ပေါင်းมาရမှာပါငင်းလိုက်ထိုက်တော့ဆက်ဆံသိနေပြီเนาะငါတို့ကသူ့စီက information တွေလိုချင်တာလေငါတို့ကအလုပ်ရှင်လေကွာငါတို့တိုက်ခိုင်လာလို့လို့မရအောင် channel လောက်ကစကားပြောသွားပြီမင်းဒီပုံစံကြီးနဲ့တော်တော်ပြောင်းလဲပါအောင်မယ်เนาะအထူးကြောင်းလည်းမသိတာကြားလားဟဲ့ဟာသူအလိုသမားလိုပဲဆိုတော့ငါခေါ်ပြီးပြီဘာဘကအလျှော့ပြီးပြီဟေးအပြုအမူတွေအလျှော့ရမှာမဟုတ်ဘူးမင်းအဲ့မျက်နှာကြောပါလျှော့ရမှာရအောင်เนาะဒီဟာကနိုင်ငံသားမဟုတ်ဘူးကွာကြည်ကံမြေကံဟောနှလုံးသားလို့ကြာမဖုံးနဲ့ပေါ်မင်းအမှုရလာလုံနေရပဲမင်းငါပြောတာမယုံလို့ရှိရင်မင်းမှန်မှသွားပြီးလေ့ကျင့်ကြည့်ပါလားငါကြောလေးလျှော့ပြီးရမကြီးမူရာမပြောမပြောကြည့်ပါအဲ့ကမင်းမှမင်းပဲလေ့ကျင့်ငါအဲ့လိုက်လာပြောမယ်လေ့ကျင့်ပါလေ့ကျင့်ပါအကျင့်တင်နေကိုကျင့်ကြအားထုတ်ပြီးတော့ဟိုကောင်ဖုံးကောင်အမိလိုက်ရတကယ်ပြန်ဟဲ့လားဘာဖြစ်လဲဟမ်အေးအမင်းကလောင်တာအချင်းနေနေအောင်သွားတော့မှတယောက်တည်းဖြစ်ခဲ့မှာနော်ငါစမ်းနေပွင့်တော့မှာ
ဆရာမကိုဖောက်ရတယ်အလုံးမခေါ်ပါနဲ့ဆိုဟုတ်ပါပြီဘာလို့လဲတယောက်လဲဆွေးဆက်လိုက်ရိုက်တကယ်ဆွေးနေရရှုပ်ကြည့်ရတော့တကယ်ပဲဘာဖြစ်လဲဒီချိန်ကြီးထဲမှာမူရငငယ်လေးရနေလာခဲ့ရယ်ဆိုတာကိုဖုံးသိရမလားမူရတို့မိသားစုတွေအထူးထူးကြီးပြင်းလာခဲ့တာအထူးထူးရင်ဆိုင်လာခဲ့ကြတာအခုချက်ချင်းကွဲပါသွားပြီမှာမူရတယောက်တည်းဒီချိန်ကြီးထဲမှာလာရှင်တန်းရတာဘာနဲ့လဲကိုဖုံးရယ်လူကြီးတွေကိစ္စကိုကျွန်တော်သိမသိတာ sorry တော့မူရကိုဖုံးနေမှာမဆိုင်တာလေဒါနဲ့ခုဒီချိန်ကြီးရောက်လာတော့ခုကအယံဝန်းနေရတည်လားဒီချိန်ကြီးကိုဖတ်တယ်လုံးလို့တာကိုဖုံးရဲ့ဖွားစီမှာမူရရဲ့မာနတွေကိုချခံပြီးတော့ချန်ထဲမှာအလုံးလုံးဖို့ပြောခဲ့တာတကယ်တမ်းဒီချိန်ကြီးလည်းပြန်ရောက်လာအောင်မူကမပြောဘူးအော်မူရလည်းကျွန်တော်ကမူရငယ်ငယ်ချင်းမဟုတ်လားအဲ့ဒါဆိုမူရဘာပြောပြောတသွေးမသိန်းနှားထောင်နဲ့တီတူဘော်တွေကဒီကော်ဖီပင်နေပဲကိုဖုံးရင်ရောကော်ဖီပင်နေတော့ပြန်ရမလို့ဖြစ်နေပြီနော်အေးမူရပြောတာနော်မူရအဲ့ပြောရဲစကားကိုမူရဟိုတငယ်ချင်းကြားမှာဆိုဘာပြောမလဲမသိမူရကကော်ဖီပင်နေကိုလူလိုပဲတန်မိုးထားတယ်လို့ပြောတာကိုဖုံးရဲ့မူရရဲ့အဖာလीမူရဟိုးလက်တီးတီးလေးတွေကကော်ဖီပင်လေးကိုစိုက်တက်လာအောင်သူကိုယ်တိုင်မြေချပြီးအတူတူတင်ပေးခဲ့တာကော်ဖီပင်လေးကိုချစ်တက်လာအောင်တတ်မိုးထားတက်လာအောင်အဖကပဲတင်ပေးခဲ့တာမူရရဲ့အမေကတော့မူရဘာပဲလှုပ်ချင်လှုပ်ချင်အကုန်လုံးဝိုင်းလှုပ်ပေးခဲ့တာကြီးပါပဲဒီချမ်းရဲ့မှာမူရရဲ့ဘာရဲ့အမေရဲ့နေစဉ်လဲပါတယ်မူရတို့ပျော်ခဲ့ရတဲ့ရက်တွေကိုဒီမှာမေးလို့မရအောင်ကျွန်တော်နားလဲပါတယ်မူရာကိုကျွန်တော်ပြောမယ်နော်မူရာဖြစ်စင်တဲ့ဆန္ဒရှိရဆိုရင်အဲ့ဒါကိုပြောလိုက်ပြီးသွားရင်အဲ့ဆန္ဒကလုံးဝဖြစ်စေရမယ်မူရာစိတ်ချမ်းသာစေရမယ်လို့တွေးလိုက်ဘာဖြစ်လို့လဲဆိုရင်လေမူရာအဲ့လိုမျိုးစိတ်ပူပန်နေရဆိုရင်မူရာရဲ့အဘကလည်းစိတ်ဖြောင့်မှာမဟုတ်ဘူးမူရာရဲ့ပြီးတော့အခုဆိုရင်အဘလည်းကောင်းရမွန်ရရောက်နေတော့ပါပဲပြီးတော့မူရာရဲ့အမေရောသူဆိုရင်လည်းနော်မူရာအဲ့လိုဖြစ်နေရဆိုရင်သူစိတ်ကောင်းမှာမဟုတ်ဘူးအားကြောင့်မလို့မူရာအဲ့လိုစိတ်မျိုးဖြစ်လာပြီဆိုရင်လေကိုကိုပို့ပြီးတော့ပြောင်းနေအားဆိုရင်မူရာလည်းစိတ်ချမ်းသာမယ်ပြီးတော့မူရာရဲ့မိသားစုကလည်းပို့ပြီးတော့အဆင်ပြေမှာပေါ့ဟုတ်ကဖြောဖြောနေရမယ်ဟုတ်လားကိုဘဟုတ်တယ်လေမူရာရေလောက်ပါလားကျွန်တော်ပြောရတဲ့အနေနဲ့လိုက်လို့ကြည့်ဟမ်မူရာပခုံးချောင်းလေးတွေကိုရှော့ချလိုက်ပြီးတော့ရင်ခေါင်းအောင်ဖြည်းဖြည်းချင်းပေါ့ဟောပြီးရေလောက်မိတ်ထားလိုက်ပြီးရင်အသက်ကိုဝါအောင်ရှူဖြည်းဖြည်းချင်းပြန်ထပ်ပြီးပါရဲ့ဟုတ်လေအကျိုးရောပါပြီးတော့ရင်ခေါင်းအောင်အရှိကိုဖြည်းဖြည်းချင်းပြန်ချတယ်ဟုတ်ပြီမျက်လုံးလည်းဖြည်းဖြည်းချင်းဆက်ဖွင့်အတက်ကိုဝါအောင်ရှူလိုက်ယူပါရင်တစ်ခါလေးပြုံးကြည့်လိုက်ဟုတ်လေခေါင်းရရှိပြီးတော့လမ်းဆန်းလိုက်ကိုဖုံးစိတ်ထဲလေးလမ်းဆန်းသွားတယ်ကြက်ချင်နေပြီပါ Okay ဟေးအဲ့လိုပဲဖြစ်ရမှာပေါ့တော့တော့လေဖုံးကန့်ချင်နေဘလူးရှိလဲနော်နီ तू အလုပ်ကိုလည်းတည်တည်ချာချာလုပ်ပါတယ် तू အလုပ်ကမှလည်း तू စိတ်ဝင်စားပါတယ်အတေဟုတ်ပြီတက်ရောက်နေရပဲဘာလို့လဲဝင်လေအခုတော်တော်ကျမတို့ယူခဏခဏလာရတာတက်ကြနေရတယ်နဲ့လမ်းကြုံလို့ဝင်လာတာပါ तू တာသူဇွမြောင်နေတယ်ဒီတက်ခုတော့မှတ်ပါအခုတော့ coffee ကုန်ကျန်းဆင်ပါတော့လုပ်ငန်းရှင်ပေါစနာရမဝယ်ကြအောင်အရင်သူမီလို့ပယ်ချကုန်တာလေမင်းကြောင့်ခွန်လင်းမင်းကပြောတာငါခံခဲ့ရတာဒီ coffee ချက်ပစ္စည်းကိုလေးကိစ္စတော့မှအကောင့်ထဲမှာပေါ်နိုင်ဦးဆိုပြီးဘာလုပ်ငန်းကိုလုပ်လဲကြည်လိုက် plus မှာကြည်လိုက်